ောင်းပန်းမင်္ဂလာပါရှင်။အသစ်ပြန်လဲဖွင့်လှစ်လိုက်တဲ့ Before You LGBT Audio Book Channel ကနေပြန်လဲပြီးတော့ကြိုဆိုလိုက်ပါရရှင်။ဒီ channel မှာဆိုရင်တော့ LGBT တွေရဲ့ဘဝနေထိုင်မှုပုံစံတွေ၊သူတို့ရဲ့လူမှုပတ်ဝန်းကျင်မှာဖြတ်သန်းရတဲ့ပုံစံတွေ၊သူတို့ရဲ့ချီးရှင်းချင်အကြောင်းရေးထားတဲ့ဝတ္ထုတွေကို Before You ကနေပြီးတော့ Audio Book အနေနဲ့တင်ဆက်ပေးသွားမှာဖြစ်ပါတယ်။ပထမဆုံးအနေနဲ့ဖတ်ပြပေးချင်တာကတော့စာရေးသူညီမလေးစီနီကရေးသားထားတဲ့ညာကျွန်းညူမှာလိပ်ပြဟွက်တန်းဆိုတဲ့တက္ကသိုလ်နောက်ခံဝတ္ထုကောင်းလေးကိုဖတ်ပြပေးသွားမှာပဲဖြစ်ပါတယ်။အားလုံးပဲခံစားနာဆင်ပြပါအောင်ရှင်။အပိုင်းတဲ့တက္ကသီလာညာကျွန်းညူနာမည်ချလိုက်သည်နှင့်အရှင်အဝါတစ်ခုကိုစောင့်ကြည့်နေသောနေရထာနေခြေချလိုက်သည်နှင့်တပြိုင်တည်းခေါင်းစဉ်တစ်ခုရေးရရတက်၍မရသောခံစားချက်တွေကတိုးဝင်လာသည်ကြည့်ရဲ့ချက်ပန်းတိုင်စိတ်အားထက်သန်မှုဝမ်းနည်းနာကြည့်မှုအမတ်တရားများပျော်ရွှင်မှုများကိုစောင့်ခြင်းနေသောရီမောတန်တွေကနှလုံးသဲပုတ်ထန်သူညင်သာစွာတပုံပြင်းရှာကြမ်းတမ်းစွာဖြင့်တလဲရှိုက်ခတ်နေ၏ဝိတာလီစာကျောင်းဆောင်အတွင်သို့တည်ငြိမ်သောမျက်နှာကိုဆောင်လျက်ခြေချလာသောကျောင်းသားဟောင်းခွန်ဆက်လွန်နောင်းအခန်းပေါင်း၍စာသင်နေကြသောကျောင်းသူကျောင်းသားများကိုသူမြင်ရခိုက်တွင်အတိတ်ဟုသောစုပ်ချက်ကြမ်းကြမ်းပကြီးကားတစ်ခုစီသို့မခုံဆင်းမဲ့မနေနိုင်တော့ပါကြ၏။တဲမဲ့နေသည့်သူလမ်းကြောင်းကိုအရှိန်ပြင်းပြင်းဖြင့်ကန့်လန့်ဝန်တိုက်လာသူ။မြတ်ကျွန်းညိုမှမြုပ်နှံထားသည့်နှလုံးသားပြန်တူးပေါ်တိုင်းသွေးအလေးလေးနှင့်ခုန်နေဆဲသောနှလုံးသားပေါ်ပထမဆုံးကြောင်းတက်ဖို့ရန်တက္ကသိုလ်ရဲ့သူဝင်ရောက်ရသည်နှင့်ခွန်ဆက်လောနာသည်နေရမည့်အဆောင်ကိုအိုးဆုံးရှာရသည်ရှမ်းပြည်ဘက်မှလာသည်မို့မန္တလေးတက္ကသိုလ်ကိုတွားရမည်ဆိုပေမဲ့သူစိတ်ဆန္ဒအရရန်ကုန်တက္ကသိုလ်ကိုသာအချင်းချင်းရှောက်ခဲ့သည်သူခုနှစ်ဘက်ကတ်ထားသောပင်းရဆောင်တွေတအူးသီးသန့်အခန်းကိုရှာခဲ့သည်အဆောင်ကိုလည်းရှည်ရှည်ဝဝမရှာလိုက်ရအဆောင်ရသည်နှင့်အဝတ်များကိုအသင်ပေးထားသောဘီယိုရဲသူထည့်သည်သူတို့ဘာအမည်တွေလုံးနိုင်ပေါ်ဆက်သည်ဆက်ရုပ်တပွဲဖြစ်နေနိုင်တော့လေသူကို၌အတွက်တော့နေသားကြနေလျက်သာပင်လွယ်နေကြပအိုးလွယ်ဤထဲမှာပထမဆုံးထုတ်ယူမိသည်ကဆရာတော်ဖရာဤဓာတ်ပုံထိုဓာတ်ပုံကိုခေါင်းရည်၌ကပ်လိုက်ရင်လက်အုပ်ချီရှိခိုးလိုက်သည်အရင်နီးဆုံးသောလူတွေသူ့ဘေးကနေထွက်ခွာသွားချိန်မှာသူ့ကိုအရှိတပွဲအုံမိုးပေးခဲ့တော်သူဒါအရင်တပွဲချစ်ပေးခဲ့တော်သူရာသက်ပန်တရားပောင်တို့ဝန်သားသည်ဖုံဖုံမို့လူဝတ်တုံးကအပိုင်းရှိခဲ့သောရာမြေတွေကိုလွန်နောင်အားပေးခဲ့လေသည်။တဲ့လွန်နောင်မမှုခင်ကလွန်နောင်ကိုအနီးသို့ခွာကာမိန်ခဲ့သည်။တခါလေးနောင်အမုန်းတရားတွေကြောင့်နဲ့ဝတ်ကြွေးအစ်စ်ကိုထပ်မယူပါနဲ့။မကောင်းတဲ့သူကမကောင်းတဲ့လမ်းကိုသွားရမှာပဲ။အနီးရဲ့တွင်းထဲကိုခုံမဆင်းနဲ့။အဲ့ဒီလူကိုသွားမရှာဘူးလို့ဖုံဖုံကိုဂရိပေးနိုင်လား။လွန်နောင်သည်ထုံးနေကအံကိုတင်းတင်းကြိတ်ခါမငုံမိဖို့ကြိုးစားထိန်ချုပ်ခဲ့ရသည်တပည့်တော်အားမခံနိုင်ပါဘူးရှင်ဖေဟာတပည့်တော်တောင်းပန်ပါတယ်ခတ်တယ်တကားလေးရဲ့လောနောင်သည်ဆရာတော်ဖျားကြီးပုံတော်ကိုကြည်နေမလုံမလဲခံစားရပြီမဲသူဆုံးဖြတ်ချက်ကခိုင်မာလွန်နေခဲ့ပြီဒုတိယမြောက်ထုတ်ယူမိသောဓာတ်ပုံတွေမိသားစုတစုကနေရာယူထားသည်ထိုဓာတ်ပုံကိုကြည်နေရင်လောနောင်၏မျက်ဝန်းတောင်းတို့ကမီးဆွေယူလာသည်ထုံနာတွင်တော့တီတို့ဆိုလာလိမ့်ဤကျွန်တော်ဥပရိမိချယူထားတယ်ဘာလို့ယူရဲဆိုတော့သိတယ်မလားစိတ်ချပါကျွန်တော်စိတ်ချဖြေသူမဲ့နေမှတည်တည်ရနေထုတ်ပြောနေမိသည်စိတ်အားထက်သန်မှုတွေကတိကျခိုင်မာမှုအပြည့်ဥပရိမိချသည်ရမညဆောင်တွင်တည်ရှိသည်ပထမတရက်နေ့ရက်၌ပုံမှန်အခန်းတွင်သာသင်ရသည်အစာပိုင်းမှာတချို့တွေကတငယ်ချင်းဖြစ်အုပ်စုတော်ဖွဲ့နေကြပြီ။လွန်နောင်ကလည်းကန်တင်းလိုက်မလားဟုခေါ်ကြပါသေးသည်။သို့တော်လည်းခေါင်းသာပြန်ခါပြလိုက်သည့်လွန်နောင်ကြောင့်ထပ်ပြီးခေါ်ဆိုခြင်းမပြုကြတော့ချေ။ရူဝမနာကြီးမဲ့ပုံကြီး။သို့တော်တရင်တဲတဲကတော့ထွက်သွားခဲ့လိမ့်ပြီ။တတိယမြောင်နေ့ဒုတိယအတန်းချိန်တွင်တော့ဝေးသားလေးဆောင်၌အိုင်အာများနှင့်အခန်းပေါင်းတင်ရမည်ဟုကျောင်းသားတယောက်ကဆော်ဩလာလိမ့်သည်။လွန်နောင်လည်းတော့ဆိုင်မနေပဲဝေးသားလေးဆောင်တို့ချက်ချင်းပင်ထွက်လာ၏။ရှာမညဆောင်နှင့်ဝေးသားလေးဆောင်သည်မဝေးလား။လွန်နောင်သည်အဆောင်၏အနောက်ဘက်ကနေသာကိုယ့်ဘက်ကသွားလိုက်သည်။
kong bong akang go shao to, kong to do mimia ga pi lu ni ba bi. Nakang bong tia di mo, ko kan shi lu mia go bi, mama mi di do lo nang di, sing da ni di lu mia go, ka cha cha ma jina no bi, lo ni do anako nai da wen tai lai. Tatu wan la di jang na mia chao, a tan to ku long le pi lu ni ba pi twa yi. Miam cha mi dui, siya ma ga wan la ga, tia mi sa a chang go, ke ta mia pio bi nao dui, sa sa te no di. Nai wa a cha dui, lo nang di, อาจารย์พี่วิญญาณเขาขณะเลิกไอ้ใครอันน่าเบาดีอาชีพเสียมาว่าจ้าช่างตลอดช่างนี่ดอลูกเดียวก็ดูแลยาลีดีตัวเขาเปลี่ยนเลยบ่เป็นไม่ได้ทุลุ่ะตัวอาล่าไม่หยาดดีแต่พวกนี้เต้าป่านี่ดีเจ๋งดูไม่รู้มีอาเปลี่ยนสีจูรอดีลูกน้องดีอาจารย์ไม่รู้มีจีอาจารย์รู้ว่าตัวมีนี่แกบ่มีจังคุยนี่ดอลสิบมีอาโก้แต่ยังสอนสีน้องท่าจะไม่ใช่บ้าไปโชยยี่จ้าหนีบงอ่ะ ตัวเบ็ดได้ลอนาดีเสียงยืนอยู่ตัวมีอาซาตรีเลลจีนีมีรอดีเขาบอกแม่นารีว่าจะโตเขาบอกว่าเช่นพามีเนี่ยเอ็งจีอันนี้เสียงก็ว่าท่าโตแต่เสียงลุยมีนาดีแต่เจนตุยลายอยู่เนี่ยแต่ตัดตามไม่ไหนเนี่ยเชื่ออยู่มิวโทรใครนายอาเป็นว่าชิลุดีตัวอาเล็บยาลายเนี่ยนักขันยาลีเล่าอยู่มีพี่ลาดีขอไปตัวไปลอนาดีมาเล่ามาเชื่อพี่ แม่มองก็ไปด่าจีนี่ไม่ดีจะพาลูดีตัวอาเปียงเปียลาเปียดีโชว์เปียงดีโชว์เชิงปูซาตีกะลีเดียวเนี่ยไม่ได้ช่วยตัวกับเปียงเปียจีบีลูน้องอินเล็บพากลีมีดีมันตีมันตาโตยตัวอีเล็บพามาเดซินเลสโลฮาเลอัตเทอร์เอาช่วยชาตัวลีดีอามาใจหัวขันยาบาลีตัวนี้เนี่ยมันมีเด็ดดิมีเงินกูมีอะไรอยากจะรู้บีเปียก็มาเวนี่เดลไม่ตีบีเม่แต่กูก็มาเวนี่ดีกูรอ ตัวเดชชาตรีทำมีอะไรเลี้ยงลูกชูไลฮูอาทิตย์สักอาทิตย์ปีนี้บีเม่ไปดูเรื่องนี้ที่จะนิยาซาโต้ตัวโตใจเป็นมีเนี่ยตาบีสักคำละป้าเป้ตัวเป็นนานิยาอาตัววันลาดีลูกชูลุเนตูปาลาโต้ชิมุยเนี่ยเป็นบีไม่ยอมเลยจีนาซาโต้ลูกชูเอ็มยาวมียาเสียมาอีกแค่ขาดลูกจีตัวน้องน่าติดติลีชาตัวดีนิยาไปพี่เลยก้าวตาThanks น้องน่าอยากหนีเด็กด้วยมีอะไรไปลุยมีสิทธิ์ไปไม่เปลี่ยนเปลี่ยวหลาดีสกัดของเอาด้วยจะเปลี่ยวเงาเปลี่ยวเปลี่ยวตัวอย่างอีตัวบัวด้วยอีตัวนิ้วจะเปลี่ยนเอาแต่มีอาปรมาสงจีจ้าบุญเพียบีป้ามารับเปลี่ยนมาพี่มีจีน่าสงสารเนี่ยน้องจ้าตัวร่ะเนี่ยนี่น่าตัวลุลีมันไม่พาไปพี่ลาตัวพี่ก็เพราะว่ามันจ้าจริงเสียสุดท้ายเราชินอยู่มันน่าสงสารหนูน้องจ้าตัวเลยแต่เนี่ยตัวบ้าเต้นี่อะไร ลอน่าเข้าซื้อจีดิเชกุโปโลไลไปเม่ทัวร์ลู่อัตรีทามีฮันมาดูจีตัวพี่ก็เศร้าหนีเลยดีทัวร์จ้าภาษาอีกพงโก้ไปเปล่าเลยลอน่าไม่เหนื่อยไหมล่ะอพอมอชีเศร้าหน่ะไม่หัวจีอาเมซ่าอย่าไปอพอร่างด้วยยีทัวร์ราโต้ตัวอีหน่ะไม่กูด่าเปล่าเลยดีลอน่าอีมีวันนี้ก็ติดต่อตากูมองไม่ตัวอีที่กำลังลุกกันเลย Introduction to International Relations. ตอนนั้นดีฉันก็เต้นดีป่าตายกูนั่งมาทบยอลายดอดีอ้าวเหรอไอ้เอาเสียงวันซ่าเลยตุ้มยาตาไปเนาะแต่ไม่ใช่ไปลอนนั่นดีอลอนดีอาเสียงเสียงยาตาลีดีลอนเนี่ยไอ้เอาป้องเต้นดีมาเลยตีมีบงบ่เชื่อดีตรงอะไรเจ้าแต่หามาดูสาวเล่มาป่าตาลูกขึ้นผิวจะมาเจ้ามาไปตุ้สาวอาเกจีนี่ลีดี อะไรมีอะไรนี่ดีเลยล้อเนี่ยไอ้ป้องเต้นนี่อะไรเชื่อเดี๋ยวขมยาบาลูเนี่ยเลยทัศน์ไม่เอาไปอะไรล้อน้าก้าลุรีสกาวมียาเนี่ยเสียมาอีจีมียาดีเนี่ยแม่ป้อมมาหนีวีตัวเนี่ยเอาแทนตัวพี่จ้าลาลีดีล้อน้าดีเงี้ยสิ่งแรกก็เสียมพี่จ้าหน้าตัวพี่เคลียร์อีตัวเนี่ยแม่แม่ขันอะไรติมูพี่ยังเงี้ยวพี่สาวสาวจีเลยไปเม่ทัวร์ลู่ว่าตัวหน้าตัวเขาเลี้ยสาวลากา เสียมาตัวพี่จะน่าจะรับผิดเลยงั้นเราจะติดหนี้เลยน้องน้องสู้อาตัวเราดีที่รู้เนี่ยจะจำไม่ได้หูตัวกูตัวที่พี่เลี้ยงมีเลยดีอาจารย์เซโน่ข้าตัวเป็นสาวมีอาการเต้นเลยค่ะอาการเนี่ยมาทั่วผู้พี่อาดีอาการพี่ตัวยาวดีนี่น้องก็กลับมาแล้วตัวเซนลูกูวิววว่าเลี้ยจีนี่ดีสนอาลูไม่ตีเชื่อยังไงเรียกเชื่อนี่น่าจะป้องสันเนี่ยแค่นี้ต้องไหมลิมาตัว
老娘还是得变你。侬，明夜里我会追嘛吧？头路家都拿美国一片石块银，不靠我两百拉的。老娘的都不靠我等他到来过的嘞，不要路过的嘞，找俺耍几年米的，一定先来报名。可咩怕嘞？老娘的不靠我是来过，不跟你便宜差来个，先得到李丹片收来着。这片路家虽少母乳血带你到汉片。对待拉的那看到我转过眼，面容的发过漂亮的美表拉里的，我啦，这母奥卡那样么虚嘞，马卡提巴里，爸，那把瓜没有嘞，老娘的少阿尼的阿母亚尼，把他口嘛变么表奶给马贝，马卡提巴的，都把看我住的阿姐娘帕里耶，谁都随口打给里的，都把这么。马卡提巴说的要加票股，你三千么票给了吧嘞？第六个，都没得谁的你阿奶，得得谁路亚队配可你给米里的？那卡古达就递给，可喵你阿配么配给的喽？可喵帅可人那股上路让么来开乌马卡提巴？他有没啥事阿路加票不？我不好噜噜啦啦偷追来米米里，别叫牛马差给米人没有心里呀。阿塞给你了，我收马卡米耶。阿拜呢？看过现在都偷听阿米，阿尼阿格里巴的陪，塞班尼尼的偏偏尼的烂命。张大伯阿伊的塞的班皮多，干点是卡歪女。切进来尼的张大张杜瑞，杜瑞来弟弟阿妈妈狗奶的是卡瑞个胖肥给不的，没钱没赚来阿啥给不的，打个都烂女。Through also a medine, Masiam Lubet Downija la Pay Quamiago, Tapin Lada Day, Gandin She Uchil la Payzai. Tinsha Piadas or Jenshi Nibadi the Boy Miadi, Shoshin Piaquamiagadu, Nyawa Tinti Bola Gibendi. But Maso Jig Gandin Ushaw Lagera Badu Jowley. These are about Kamia Chamibo. Kamia Maya Patamaso Nao, Pay you to a Patamaso Lubabe.七千撇水，毛钱撇水。老娘的，我今么大面那片，我个地把一家人来把来下的。第六的开口的少干嘛呗？干点么太马虎了，顿顿飘你把脸那个。这就是青楼的朋友来倒把的。干点你阿嘞，张坤在下的么你阿老公么事情？我去干点那么几百里，打几啊？老娘的，面貌就烈。你们几月十五日空落雪呢？爸们啦，没啊嘞，没雪，二爷你赶忙杀多来用包哦，干那多少哦？我有地方买干也别把肉瓜。好，龙王嘞，小姑娘老谁干么事来着？龙王一面老手的表姐多个，这个龙谁个呢？撇多来的，啥的二六八月撇马巴虎，哥哥哥，确定了呀的，铁路这个什么事罢了？谁都丢入到今年的麦疙瘩。我到了上面，老娘把头揭米巴里，老娘一看爷爷把原来个手啥也没变，我切干点点嘞，路一边边，老娘胳膊还轻轻伸来着，马胳膊来伸来的，好歹嘛，路娘上路的，多还没哩，可咩地哩啦？没地跑，没地跑，多还没路啦？都爷牛叔在面不送来钱，马胳膊地巴的，都来个岁月，一转把头弯到里的。提马路西啦，马个提巴个，那空山路里的万新路尼啊，可偏偏没来着。土公队这里跑了太尼的路个，可别个一片，这里个别敢快点偷上来个。谁有个路？太太。OK， 记住别。马个没啥么多问题喏，路上来没得些女人么搞那招，路也空着问他来应。土外队路尼啊空尼啊别的，这里到尼的路第二边。那派伊毛里头露掉了心里的底，头路个那派伊快过吃个，老娘啊，你吹啥偏偏拉的毛？老娘嘞，阿偏冷的包皮，那看手里阿变点米子的。龙，阿啥么嘞？那派伊呗，包着。那家个十块肉骨马人吹的，那派伊的么个，他们包里把那包啥马里的个追阿罗，老娘嘞，落他来着的。可别罗白米家白你个嘞。through time book with beauty ludi dishane jimba and bago bobo baba wotadalu saka piobongale
ပေါ်ပေါ်ပါပါပဲမကကစပွဲတို့ဘက်ကနေမျက်နှာလွှဲလိုက်ပြီးနောက်ဖက်စီကအိုင်ယာနဲ့လောကကျွန်တော်ကအိုင်ယာ तू ကလောဟာတပတ်ထဲပဲကျွန်တော်ဒီဘာကြီးလုပ်နေတော့ကိုလူပူကောင်းတော့ဗောဘယ်မိကြရလဲနှစ်ယောက်လုံးမြမစားပဲငါးစီရဲ့နှွေးမောင်ပါစိတ်ညစ်စွာထိုင်နေသည့်လူဟာပထမဆုံးနှုတ်ခါလာလေသည်မကလည်းတနေ့ထဲသားခြင်းနေမလို့ဦးမျိုးနီကငါမကတီပါလုံးအောင်သည်မကတီပါအားအကြောက်မဲ့မျက်လုံးပြင်းစီလိုက်မိသည်ချော်မော်ခန့်ညားကပြည့်ပြည့်စုံမှုတို့ကိုဘောင်ဖြစ်ကွက်ထားသောမျက်နှာအားလိုင်းတော့စပင်များကမိုးပေးထားလေသည်မကတီပါဟုသောအမည်နာမကိုမိတ်ဆက်လိုက်ခြင်းတွင်လိုင်းတော့စပင်ကန်းစန္နာရှိမျက်လုံးများကဘာမထင်ဟန်ပြေနာမည်ကအလားအေးပါလားကွာစီရဲကရှဲသွန်းသွေးကဖွင့်ထုတ်ပြောဆိုလေသည်လုံးအောင်ကတော့တိတ်ဆိတ်မြဲတိတ်ဆိတ်စေဤစကားဝိုင်းသည်အချင်းသူနှင့်မသက်ဆိုင်ပြီးတကယ်သူထူးစင်ပါပဲမင်းနာမည်ကောလုံးအောင်သည်သူ့အားတိတ်တိတ်ကြည့်၍ပြီးလာသည်တီးကြီးလာသောနှွေဦးမောင်ဆိုသည့်လူအားခပ်ပဝပြုံးပြလိုက်ရင်ခွန်ဆက်လုံးအောင်မှာနှွေဦးမောင်ကလွဲ၍ချမ်းသည်နှစ်ယောက်၏မျက်ခုံးများကမတိမတာပင့်တက်သွား၏လုံးဟူ၍ပင်တိကျရသောမကတီပါသည်ပင်ခတ်တွေ့တွေ့ဖြစ်သွား၏မင်းတို့နာမည်ရလည်းတင်းစည်းလိုက်တာဇေယျကပခုံးလေးတွန်းကဆိုတော့လုံးအောင်ပင်ပြုံးဆဆဖြစ်သွားလေသည်လက်ဖက်ရည်တောက်ပြီးသည်နှင့်ဇေယျအိတ်ထောင်တွေကဆေးလေးကိုကမ်းပေးလာသည်မကကနှက်လိုက်ယူကလုံးအောင်အားတက်လိုက်ပြီးငါဆေးလေးမတောက်ဘူးမကကလုံးအောင်အားအားတင့်နေသောမျက်ဝန်းများဖြင့်ကြည့်ကမတောက်တတ်ဘူးလားမတောက်တာဆေးလေးမတောက်တတ်တဲ့ယောက်ျားမျိုးလည်းရှိသေးရလားခမရလည်းမတောက်တာပါဆိုလွန်တော်ကတိတ်ဆိတ်မရှိတော့အတန်းဖြင့်ဆိုးလိုက်တော့ဇေယျကသူ့နှစ်ကိုကြည့်ပြုံးဆဆဖြင့်နှွေဦးမှပဲမျက်စက်ပြပြသည်မတောက်တတ်တာနဲ့မတောက်တာနဲ့ဘာကွာလို့လဲမတောက်တတ်လို့မတောက်တာမလားလွန်တော်ကြီးအကြည့်စူးစူးမှလွဲ၍မြည်သည့်ညင်းဆူချက်မှထွက်မလာတာကြောင့်အခြေတင်ဖြစ်စာပြုတ်နေသောအခြေအနေသည်ဖြုတ်ချီရပ်တန့်သွားလေသည်မိကျကကားထဲမှာကျန်ခဲ့ပြီ။ဇေယျမိကျပိုင်ပေးဦး။မကသည်မိကျကိုမှုနှောင်းရှာနေရင်ကားထဲကျန်ခဲ့သည်ကိုတရိယာတော်သည်မို့ဇေယျထံတောင်းလေသည်။ငါဟာဂတ်စ်ကုန်သွားပြီ။နှွေးဦးမောင်မင်းမပိုင်ပေးလိုက်အောင်။ဘလို့လောက်ပါမှာလဲ။နှွေးဦးမောင်ဒီလေဆေးလေးကိုခုံမင်းစွာတောက်တတ်သူမဟုတ်တာမို့ရှရီပြညင်းလေသည်။ကောင်းလေးမိကျခဏပေးပါဦး။တွန်းတော်ကပင်လှမ်းမြောက်၍ဝေတာကောင်းလေးကိုလှမ်းတောင်းပေးလေသည်။ကောင်းကလေးကတော့လက်စွာမိချစ်ကိုလာပြီ။မကကလှမ်းယူမိအပြုလွန်းနောင်ကဖြတ်ယူလိုက်လေသည်။ထို့နောက်မကကြီးနှခမ်းတွင်တင်းနေသောဆေးလေးရှိရာသို့သူကိုယ်တိုင်မိညိပေးလိုက်၏။လက်တဘွားစာများသာကွာဝေးနေသောအခြေအနေတွင်မကကြီးဆူရှာရှာအကြည့်များသည်လွန်းနောင်၏မျက်နှာ၌ဖြန့်ကျက်သွားလေသည်။ထိုခဏ၌အသားရကော့တက်သွားသောလွန်းနောင်၏နှခမ်းပါများသည်မကကကိုအနှင်းငယ်များရှုပ်ထွေးသွားစေသည်။လွန်းနောင်သည်ဆေးလေးမိဆွဲသွားသည်နှင့်မိကျကိုခုံမပြန်ချလိုက်ကခမကြီးကတော့မွေးကလေးအစင်းလေးတောက်တက်ပုံပဲ။ဘာ?စီရဲ့ခွေးတန်းတူတူထွက်လာတော့နှွေးဦးမောင်ဒီပြုံးဆဆဖြစ်သွားသည့်အမှုရာကိုထင်းရင်စီရဲ့ကိုပါတရောင်နဲ့တွေ့ရသည်။ငါရင်ပြန်တော့မယ်။မကကြီးတုံ့ပြန်တဲ့ကောင်မမဆောင်မဲလွန်းအောင်ကပတ်စံတရွက်ကိုချန်ခင်းထွက်သွားတော့သည်။နောက်မှတွေ့မယ်နော်ဟုပင်မပြောတော့တော့လွန်းအောင်ဒီတမင်တကာကိုဖျက်ချခဲ့ပုံပဲ။လွန်းအောင်အတွက်တော့မကတီပါသည်တငယ်ချင်းအဖြစ်နဲ့တောင်ဗန့်ညီသောဆက်ဆံရေးဖြစ်လာမည်မဟုတ်ထို့ကြောင့်စောစီစီရှောင်ကွင်းဖို့သာတူတက်နိုင်လေသည်မြင်ကွင်းကလွန်းအောင်ပြောက်ွယ်သွားမှမကလှုပ်လှုပ်ရှားရှားဖြစ်လာကတုတ်တီးတုတ်ပြားဖြင့်လွှဲကောက်လွယ်လေသည်မင်းတို့မနှက်ပြန်လေဒီမှာပဲထိုင်ပါမလားမနှက်ပြန်မတွေ့မနော်အေးဒီမှာပဲထိုင်ပါဇေယျကပြန်ဖြေလိုက်ပြီးမှခတ်တတ်တတ်ထွက်သွားတော့မကကတော့ကြားပြီမတင်သူတို့ညကမထူးဆန်းဘူးလားနှွေဦးမောင်ကစီရဲ့မိကုံးကိုအတန်းကြာစဉ်းစားနေကချောင်းနဲ့ကျွန်းနဲ့တူတယ်။စီရဲကခနဲ့တိတ်တိတ်ပြုံးလိုက်၏။အဲ့ဒါထပ်ပိုးတယ်။လောနောင်သည်ညနေအတန်းစင်းချိန်တွင်သူ့ကိုနှောက်ရှက်မြေတစုံတရာရှိနှိုးရှိနှိုးဖြင့်ကြီးကန်တောင်မှလိုက်ရှာမိသည်။မတွေ့တော့မှတက်ပြင်းချမိသည်။သူ့တိုင်အောင်သူ့စိတ်ထဲတွင်မအီမသာခံစားနေရစေပင်။အတန်းအနီဘယ်ကိုမှမဝင်မဲအဆောင်တို့တန်းပြန်လာခဲ့သည်အဆောင်ခန့်ရှိအရောက်တွေတကားပေါင်အနီးရက်နေသောလူကိုမြင်ခိုက်သူ့အတွေ့တို့ဂစင်ကလျာဖြစ်သွားရ၏သူ့အခန်းဒီမှာရှိကြောင်း
ဘလို့များတည်တာပါလေမခတိပါဒီလိုမြင်နိုင်သူစိတ်တွေဘာကြောင့်အမြဲစဝိစဝါဖြစ်နေရပါသနည်းခမရဘာလုပ်နေရလဲလုံနောက်ကအခန်းကားကိုဖွင့်ရင်းမေးလိုက်တော့မခကသူ့အခန်းထဲထိခွင့်မတောင်းပဲလိုက်ဝင်လာသည်ငါ့ကိုမွေးကလေးဆေးလေးတောက်တယ်လို့ဘာလို့ထင်တာလဲလုံနောက်ဒီရှောက်မဲ့သွားရကဘာလာမင်းနေရလဲမင်းမပြောရလေဘာလို့လဲငါနှခန်းကြီးကနှစ်ရှည်ဆေးလေးတောက်ထားတယ်လို့နဲ့တူးလို့လားငါမခမရဲ့ရွေးကြောင်ကြောင်မိခုံးတွေကိုဖြေးဖို့အချိန်မရှိဘူး။ Okay လေထားပါတော့။ဒါနဲ့ဒီခန့်ရဲ့တော့ပို့ရှိလား။ဘာလို့ဖို့လဲ။ငါတက်မတက်ချင်နေချင်းမိခန့်မှာလာနာလို့ရတာပေါ့။တင်စည်းလိုက်ပုံများ။လုံအောင်တွေးခဲ့ပူတဲ့လူများတွေမကဒီပါကအလိုက်ကန်းစိုးမသိဆုံးတော့လူဖြစ်သည်။တော့ပို့လား။ရှိရလေ။ရှင်းပေးထား။ငါနားမှာမဟုတ်ဘူး။ဘုသူနာကိုမေးရပေးထားရလေလောနာကလေးတန်လေးနေရှိကအဆောင်မူနာပါလေမကကစိတ်ပြက်လက်ပြက်ညီတော်ရင်ခုံမော်တွင်တင်ထားသောအခန်းတော်စီအကြည့်ရောက်သွားလေသည်မင်းသွားကြရှိသေးလားလောလောနာရဲ့စိတ်မရှိတဲ့အကြည့်များကမကစီကြောက်ရောက်လာကမရှိဘူးကွာရပြီလားထွက်သွားတော့မကရဲ့မျက်နှာတွင်မချုံမချင်းအပြုံးတစ်ခုကနေရာယူလာပြီးနောက်ခုံမော်ကတော့ကိုကောက်ယူလိုက်လေသည်ဒါဆိုငါ့ကိုတီးတော့ပြေးလိုက်ငါထပ်ပေါ်လာခဲ့မယ်မနက်လေးနာလည်းပြန်လာပြေးမယ်မရဘူးမရလည်းယူမှာပဲပြပြဆူဆူနေမကဒီပါသည်တချောင်းနဲ့တော့တော့ကိုယူကအဆောင်အောက်သို့ဆင်းပြေးသွားတော့သည်မကဒီပါခမလောနောက်သည်အဆောင်အောက်သို့လေးအလီနှင်းရှောက်သွားသောမကအားအဆောင်ဝရဏမှာလန့်အော်ယုံသာတက်နိုင်လေသည်မကကအဆောင်အောက်မှနေ၍သူ့အမျက်စိတစ်ဖက်ပင်မှိတ်ပြနေသည်ထွက်သွားသည့်မကကိုကြည့်ရင်လောနောက်သည်ကတူတူရှိမောပြီးတော့တယ်ဘလိုရောင်ကလေးကလာနိုင်ရတာလဲသတိလက်လို့ရှိမောပြီးမှလုံအောင်ထိတ်လန့်သွားရပါတော့တယ်ဤသို့မရှိမောခဲ့တာဘလောက်ကြာခဲ့ပြီလဲဆိုတော့ကိုသူမှတ်တောင်မှတ်မိတော့ချင်းဒီပြင်ဤသို့နဲ့စိတ်လှရှာမှုမျိုးကသူ့အတွက်စိမ့်သက်နေသောအရာမျိုးပင်လုံအောင်သည်ကစုံပေါက်နေသောခန်းစားချက်များကိုချုပ်တင်းလေလေပို၍တိုးကပေါက်ဖွားလာလေလေပင်ပထမဆုံးတွေ့သည့်ရက်မှာပင်မကဒီပါဟုသောအမျိုးသားသည်သူအားအနေမြင့်မကြီးသောခန်းစားချက်တွေကိုအဖွင့်လက်ဆောင်အဖြစ်ပေးခဲ့လေပြီ။မကတိပါရှူလာမြည်တော်သည်သူ့အခန်းတကားကိုသာမကနှလုံးသားတကားကိုပါဖွင့်ဖို့ကြိုးစားမည်ဆိုတာကိုသူသာချူသိခဲ့ပါလေ။အပိုင်းသုံးလုံနောက်သည်အတန်းချိန်ထောက်လျှောက်တွင်တည်တင်းနေသောမျက်နှာထားဖြင့်သာထိုင်နေလေသည်။ရိုဝါမျက်နှာမကောင်းမလဲလူတိုင်းကသတိထားနေမိကြသည်မို့ဘသူမှစကားမဆရကြပေ။လုံနာဤသို့ဖြစ်နေရသည့်အကြောင်းကတော့မကတိပါသည်အခန်းတော်အားပြန်လာမပြီးသောကြောင့်ပင်မနခင်ပထမဆုံးအတန်းချိန်ကိုပင်မတက်ဘဲအဆောင်မှမကတော့လာပေးမိကိုစောင့်နေခဲ့ရသည်အတန်းချိန်တစ်ချိန်လွတ်သွားသည့်တိုင်ပေါ်မလာသူကြောင့်တကားတော့ကလောက်ကိုဒီတိုင်းသာပိတ်ခဲ့ရသည်ပိတ်သည့်အချိန်တွင်တော့မလို့တော့ညာပြန်ဖွင့်လျင်တော့ပါမှရမည်အကယ်၍သာဒီနေ့တနေ့ကိုမကပေါ်မလာပါကအဆောင်မှုကိုတတော်ဦးသွားတင်ရအောင်မည်တိတ်ဒုက္ခပေးသည့်မကတိပါနေလေအတန်းစင်တော့လွန်းနောက်သည်ဝေးသားလေးဆောင်ကိုအတော်နေရသည်အတန်းစင်မီမို့တပွဲဝဲထလာသည့်လူတွေကြာသပင်ကောက်ကောက်နဲ့အမျိုးကောင်းသားကိုရှာရသည်လူတွေများလာတာကြောင့်လွန်းနောက်ဤမျက်လုံးများပြဝေးလာရသည်တစ်စိမ့်လောက်အာရလားခမမနေ့ကအခန်းပေါက်တင်စင်အချိန်ကနေတူညီသောဝတ်စုံကိုဝတ်ထားသောမိန်းကလေးအားသူ့လှမ်းမိလိုက်၏မျက်နှာတွေကိုတိတ်မမတ်မိသည်မို့ဖြက်ကနေတွေးလျက်သည့်အင်ကြီးကိုပြန်မြင်ရောက်ပြီးတော့အရေးဆုံးလိုက်တော်သည်ဟုတ်ပါရဲ့ရှင်မကတီပါအတန်းတက်လာသိချင်လို့ပါဗျအာစပင်ကောက်ကောက်နဲ့တရားကိုပြောရမလားဟုတ်ပါရဲ့ဗျမလောက်မနေ့ကခန်းပေါင်းတင်တဲ့အချိန်ပြီးတော့ထပ်မတွေ့တော့ထုံမိတ်ကလေးသည်တစ်ချိန်တည်းသာအတန်းတက်ရသေးသည့်မကတီပါကိုချက်ချင်းမှတ်မိနေသည်မကရဲ့ရုပ်ရည်ကလည်းမှတ်မိတက်လာသည့်ရုပ်ရည်မျိုးပဲမကမလာဘူးဟုသည့်အကြောင်းကိုကြားတော့လွန်းအောင်စိတ်ပြက်လက်ပြက်ဖြစ်သွားပြီမယ်ထုံမူရကိုထုတ်ပြခြင်းမရှိအကူကြီးပေးသည့်မိန်းကလေးကိုအေးအေးလေးပြုံးပြလိုက်ရင်ကိုကြီးပေးလို့ကျေးဇူးတင်ပါတယ်ဗျ။လွယ်ကျိုးကိုခတ်တင်းတင်းဆုပ်ကိုင်းရင်အချစ်တွေကို၅ပိုက်ကွန်ရက်တဲ့ဖွဲ့ကန်နေတစ်ချောင်းဖြန့်ကျက်မိသည်။လွန်နာရီမြင်ကွင်းထဲတွင်မျက်နှာတိကိုရှာမရ။သွားပြီထင်ပါရဲ့။မကသာမလာရင်တေချာပေါက်အဆောင်မှုကစူမားပဲ။ကြောင်တက်တာပြန်မနေရမှမရှိသေးဘူး။အခန်းတော်ကပျောက်ပြီ။တော့တေချာပြတ်မတော်မိသည့်သူ့အဖြစ်တည်ကြီးပါပဲ။
Lo nao, ngaro di ma. Kanting ani lhe thame apyu, tu o tason tiao ka lhan kho li di. Nai yao dwe thai ni di wai. Ti cha pao si ye ne nui u ma ma bin. Lhan kho tu a, kho ni li bi mo, lo nao le tere ta wan tu lai do di. Mi yo lhan ji ni a cha bi, am ye mula. Thao sa tai, si li go lha cha dwe nhan tha di si ye a, lo nao go si ju ga mi di. Lo nao le, ani do lai ya di sa wai do li thang. Lepayi ma lai bi ma, ata ya kaung ka bia ga. Nuri shou niya ne tari mita mi lai da. Siya di, aso na abe, jigan ta mao shani do, lo nao yu miya wani ni, so mi dhe di mo, saite mati mita apcha ta bi me, cha chen li liu shu lai ga. Ma ga yo, ma ba lao la. Tu cha ma lao tene. Hmm? La ba re, ku na rao da na ma tui lai diya li. Di bi ii atane, nui u mao ngā wun piyo ro, Lo nai mia sa mia ga tau pa toro di. Da su, tu chao la re po? Ma tu da ni a lu toa mi ra, a da me ta po su lu. Si ye hak ne ji ga. Be la m le kwa, nga ru mi ma za a ma deo ne toa chay ni bi ni ma po. Toa chay ne? I li, mene ka rong tui lu nou sa yi ne, nya cha yin tiri saong shi ma ta chen toa su bu ra a ma chay lai di re. Tu ma ma le tiri saong a su ro, lai me e re. Lo nao di, piu jiao niao pia toa ya ga. Tu mama? Tu a yisa rong ya toa yi la. Eh li? Ma ka pressure ire ma neme jibe li ma tu sa ma wu. He he, di kao le neme jiba be, yisa rong miya di u. Si ye a, nui u mong go mingo ga nyo pia lai di di. Nui u mong ga me shun pia ga. Di kao pao kia ri pio ni a lo nao, ma yu ne. Siya ma pio bao, ma ka dami ne jo la ra. Ngaro rong ma ngaya di u gua ba doa bi. Ziye, me aagu chao ne kwa. Ma jine lai chao li? Lo nao di, shia niyao saka pio niya ko jibi, say jin lin toa ya talu, dapha ma le, sanu sanam piya di. Ma ka to la ma piti bi, kao ma li ni rong toa le ni da la ma di. Chao da da dapha ma piti ye lu a, chetu yi sa rong sha niyo re la. Lo nao di, to dwi miya go chet sen ton to lai doa di. Da tu ki sa ma ma ho da. To la ma piti ra ma tu ki sa. Mereka mereka usaha ni ala, aje cilu lah. Nuri munga tuah aje diupiu ga mila ledi. Aje cilu ye le mahu bau. Madui mesha ni lejam jauh tapi mili. Jauh ni mana madui le kisah masih ramal. Hmm, ni ni piye ramai kah mabe sila mai tine. Wenji lah, mereka dui ro, ni ada cinta sebab mesha ni bela me piye re. Siapa wen tau kah di? Eh, hau de. Mila dekat lagi kali, maka langsung mimi lagi pulu bi. Lo naga, emelo, nak kali itu yang mian pion biadi. Pilih pion kedu, tapi ni ni dah ni do, tu mian wa saudi, nasi do tamu dia cakap nasi sini migo, ni tu mian topan ni mian mahu babi. Lalu mama lagi sekarang mama, lo naga kan si yang mati lagi adi, mana kata kaki di dekat dia, tamu si roji, tu jauh dari gua mian tika. Seo miya si ta di akana ka gu soe kwen lai do di. Takai alon duen tui lai ato maka di ba jao lo nao di bipa du miya na lue lai mi yi. Maka di apo wang pala phi tu sa yi suwe kou na duen yen ni li di. Maka chuta to enji ka ro jam yin duen piu piye cha li ye. Pian la bila lo. Lo nao di maka shi ato achi pian po lai di. Shwa ma sui apo wang pala phi toa la ni do leya lo di shwa ta miya gu miya bu ni cha ba be. Pamiya chusan ni lu le. Chodiya khanye wala chen, enyi chone lu gu miyala yara mo lan toa yung da. Diyakse pye shen chati pye mi ni do, mimi gugu le, ting naam le ro ba ji. Chani di prensha enyi gu kao ka, maga thantu pye pye la yi. Lulu tulu ni sa ma. Toa le piyan la piya di re. Maga ka su po po suro, lo na nga an om so. Mati ying gu abe tu to u tau ni da lulu. Chabu le piyan pyo ni di di. Di cha ji mi ma, Maka di, tu ne mati mi iya shibi me, kana gu acho saaro kwe bia li di. Bakon cheche, shen u cheche ga ni, ten sen toa di ka dwe no, li jinga lo tha bong sa di cho ta miya ga miyong lai. Lo nao di, malo mle pien aji pien lue mi bia di. Toro ngie pi di lu. To u lu bie doara kamiya no, mana ka le lama pe yu li. Pale, chesu di yao ma la. Miya le, nga mana ka nene ni ma kao jina lu pia ni ra. Ara chao, kuna ma iya ta ni na. Nunu je mesi api lara bakwa. Lo nao di, mati titi piong la ye. Oh, da so enyi piong wali.
အဖျားတက်ပြီးမြမစာမိချမ်းမမစီမှာဆေးသွာကုနေအောင်မေအမ်မကကခေတ္တခဏများကြောင်းအောင်သွားပြီးနောက်သူ၏ပခုံးများရင်ထိုးသွားသည်ထိရတော်လေသည်လွန်တော်ကပိုးလို့ဒေါသထွက်သွားရပြီမေစိတ်စိတ်သာနေကမကနှုတ်ကထွက်လာပြီးစင်စီကိုစောင့်နေ၏မကသည်ဖြည်တန်ဆွက်လျက်ဇေယျတို့နဲ့တွေ့ကြတာကိုမင်းကွာကြုံမပြုံမကသည်သူလိမ်လိုက်သည့်စကားကိုပင်စိတ်ထဲမရှိသည်ဟန်ချိန်ထားသည့်ကိရိမတီသည့်အတွက်တောင်းမှန်ဖို့လဲအာယုံလာမည့်ပုံမပေါ်ရောက်တော့ငါပွားလာခဲ့ပြီလောနောသည်ကံပေးလာသည့်တောက်ကိုချက်ချင်းမြည်ဝဲမကကိုစိုက်ကြည့်ကငါခန့်နဲ့ဝင်ခွင့်ပြုတယ်လို့ခမရကိုပြောဘူးလားဟာမင်းကလေကိုယ်တငယ်ချင်းခန့်နဲ့ကိုဝင်တာပဲဟုတ်ဒါဆိုဇေယျတို့ခံသွားလိသူတို့เนี่ยမင်းလောက်မခင်သေးဘူးလေ။ငါเนี่ยဘယ်လောက်ခင်နေလို့လဲ။မကကသူ့လက်ကိုဆွဲယူကလက်ဘွားရဲသူတော့အားထည့်ပြီးမျိုးလုံးများမှီးချင်းသွားသည်တည်းဟီးပြလာသည်။မင်းကငါ့ကိုနေရာဖယ်ပေးခဲ့တဲ့ပထမဆုံးတငယ်ချင်းလေ။လွန်တော်သည်နေရာမှာရင်ကြက်တီတည်သွားရသည်။မျက်စိရှိတွင်မြင်နေရသောမကသည်သူ့အာယုံတစ်ခုလုံးကိုညှို့ယူသွားတဲ့သူ။လွတ်ထွက်သွားသည်မက၏လက်ဘွားစီမှာကျန်ခဲ့သောအအေးတဲ့မြင်မြင်လေးကလုံးအောင်ဤသွေးကြောများသည်စိတ်ဝင်သွားသလိုပင်မကသည်အင်ဂျီကိုကောက်ဆော်လိုက်ကဖိုက်စာလာလို့ဘာကတော့ဝယ်လာအောင်မေမင်းစားဘူးလားငါဝယ်လာပြီမလီအခန်းတကာပိတ်ထားမယ်မကြမ်းနဲ့နော်မကဒီပါမကသည်ကားတော့ကိုဆွဲယူကအပြင်သို့ခြေချအောင်ရှိသည်လုံးအောင်ကလှမ်းခေါ်လာလေသည်ဟမ်လုံးအောင်ကစကားကိုချက်ချင်းမပြောဘဲခဏမျှတိတ်ဆိတ်နေသည်မို့လေတို့ကရုတ်ချင်းညင်သက်သွားသည်ခမဒီခန်းထဲမှာလာနာမယ်ဆိုရင်ငါပစ္စည်းတွေခွင့်ပြုချက်မရပဲမကိုက်နဲ့သူစကားကိုကြားသည့်အခိုင်မကဒီပါးကြီးမျက်နှာတွင်ပေါ်လာသောအပြုံးသည်နေအောင်ချင်းနဲ့တောက်ပလိုနေသည်စိတ်ချမကနေရာမှာမရှိတော့ပေမဲ့လွန်းနောင်ကတော့မလုံမရှော်ရဲ့နေမိစေပင်မကကိုတွန်းဖယ်ဖို့ကြိုးစားလိလိမကသည်သူ့အတွေ့အာရုံနဲ့သာမကသူ့နှလုံးသားတွေကိုပါပို့တိုးဝင်လာလိလိလွန်းနောင်သည်ရှုပ်ချီးမောဟိုက်သွားရသည်ပြက်သားလွန်သည်ဟုပြောစမှတ်တွင်သည်သူသည်မကတီပါနှင့်မှတွန့်ဆုတ်တွေးဝေနေမိတော်သည်တကားမခောက်ပဲဝင်လာတဲ့ချစ်ချင်းမြတ်တာကတော့ဘူတချောင်းကိုတော့စုပ်ကင်ထားခဲ့ပါတယ်အတွင်းအနေချက်ထိုးဖို့မိခဲ့တဲ့လူကတော့ကျွန်တော်ပေါ့အပိုင်လီကျောင်းခွင့်ဒီနေ့ကျောင်းပွဲများကလည်းစတိုင်လိုက်လာလိမ့်ပြီမောင်မဲတဲ့လင်ကျိုးစုပ်ပွဲများကိုမိချာလိုက်ကျင်းပနေကြသလိုအားကစားရသည်ဖြစ်ပြီးအားကစားပွဲများအတွက်ကစားသမားများကိုစုဆောင်းဖို့တာဝန်သည်စီနီယာအတန်းကြီးများ၏တာဝန်ပင်တက္ကသိုလ်ကျောင်းဟူသည်ကဏ္ဍမျိုးစုံကိုတနေရာတွင်၌စူးစီးထားသောနေရာတစ်ခုဖြစ်သည့်အလျောက်အားကစားမှသည်အနုပညာရပ်ဝန်းထိလေ့လာစီးပူနိုင်ပြီသည်စာပေဂီတအားကစားကျောင်းသားသမဂ္ဂအဖွဲ့များတွင်ကိုယ်ဝါဒနာပါရအဖွဲ့သို့ဝင်ရောက်နိုင်လေသည်ထို့ကြောင့်လူအများစုသည်လွတ်လပ်ပေါ်ပေါက်မှုနှင့်တကွလူရပန်းနိုင်ကိုရှောင်နိုင်သည့်ဤနေမည်သို့လာရောက်လူချခြင်းပင်ထိုလူများရဲ့တွင်ပန်းနိုင်တစ်ခုကိုမျှော်ကိုး၍လာသောလူတစ်ယောက်ရှိလေသည်ဦးရဘလူအေးအေးဆိုင်တွင်စီနီယာအကြီးအကဲကျောင်းသားများသည်ပထမနှစ်ကျောင်းသားများကိုသူ့အသင်းကိုအသင်းဝင်ချဖို့အရေးဆွဲဆောင်ခေါ်နေတော်သည်ထို့ထဲမှပကြီးအသင်းခေါင်းဆောင်သည်မေဂျာမတူသောကျောင်းသားအုပ်စုများထိုင်နေသည့်ဝိုင်းသို့ဝင်လာလေသည်ထိုကျောင်းသားတက်များကိုသူမမကတည်သူများသည်အဖေကျောင်းဆိုသောထိုကြောင့်သောအုပ်စုတွင်မြမစာမိကြကင်းနှင့်အာယာကင်းဖြစ်မည်ဟုထင်ကြီးပေးခံနေရသောကြောင့်သားတို့ပါဝင်နေသောကြောင့်ပင်မောင်မဲတဲ့လင်ကျိုးစွဲပြီးသွားပြီဖြစ်သောမြမစာမိကြတွင်ကင်းဖြစ်ရွေးချယ်ခံရသူကຫນွေဦးမောင်အာယာကတော့ဘွယ်မလို့ရသေးပေမယ့်ကင်းဖြစ်အားလုံးကထင်ကြီးပေးနေသောမကဒီပါပင်ဖြစ်သည်ထိုနေရာ၏အရှင်အဝါပြင်ဖော်ရွေလုံးကစီနီယာတိုင်းနှင့်တည်သောစီရဲလေးယောက်ထဲမှတစ်ယောက်ကတော့ဘသူနဲ့မှမလျော့ပဲအစ်ဆက်လုံးကစားတော်သည်ဟုနာမည်မွှေးသောခွန်ဆက်လွန်တော်ကဲငါညီတို့ပကြီးအသင်းကောင်းဆောင်အောင်ကျော်ဦးသည်စားတော်ကိုကမ်းလျက်သားဖြင့်မကရိုဝိုင်း၌ခုံဆွဲ၍ဝန်ထိုင်၏ဟာကိုအောင်ကျော်ဦးလက်ဖက်ရည်လားအေးလားတမေကြရရစီနီယာမို့ဇေယျကအခါရည်ငယ်ပြီးလော့ကွပြူတော့ကိုအောင်ကျော်ဦးကစပွဲတို့ကောင်းလေးအားလန့်အော်လေသည်ပါဝါတလုံးဟိလိမ့်မော်နော်စပါကလင်းမချနဲ့ညနေတန်းပြီးကြပြီပေါ့ပြီးပြီကိုအောင်ကျော်ကိုအောင်ကျော်ဦးတွေဘာတွေလုပ်မနေပါနဲ့သူများနေခေါ်သလိုကိုကျော်ဦးပဲခေါ်ကြထိုစင်မှာပဲစံသားတမကကောင်းဆောင်မင်းထင်ကရောက်လာသည်
อ๋อมาไม่รู้มีนั่นมวยมันนี่ละเมื่อถึงอาที่เจเจลุงเลี้ยงวันทายมีนั่นมวยลุงมันเบามีนั่นไม่มันตีไปอาตาไม่ดูอาเจ้าอาเมื่อถึงอาเนี่ยก็ไล่ดีตัวต่อเลยอาเจ้าอาเสียมสูบไปจีตัวต่อเงี้ยจีมีอาอีตัวเนี่ยเป็นอะไรสานเอาหนีจากไปทุนเอาจีโน่มาการูเอาสูอาตัวเราไปเรื่อยตัวเงี้ยสวยรอดี ปัจจีข้ามาเลยสิเลยปัจจีพี่เอาไว้เลยลบไปเลยปัจจีพี่เอาไว้ยาวไม่รู้สวยท่าเลยปัจจีถูกยังรู้จักเลยว่าตอนนั้นเนี่ยแต่ไม่รู้เลยจ้าเลยไม่รู้บ้ามาเหมือนแต่เลยจ้าเลยแต่ไม่เสียเลยสิเลยจังตาสุรานั่งยิ้มเสียงหวานใจเลยกว่าน้ำยาใจงารู้ลูกเข็บยิ่งยาดีอามาอู้สาวเองได้มีอาสุยผู้เป็นสิเลยเสียก็เนี่ยสโลว์อินสกากุเขาเนี่ยเท่ากันยิ่งจะนอนแท้แต่ลงหัวไม่พี่รู้มั้งก็เสียอ่ะแล้วจะจีก้า ไม่ทราบเป็นเรื่องวันทารีเลยชิดมีอาเดียงกงเวมลุล่ะเอ๊ะกงเสียงวันจาระวุกว่าหนูมองอารมณ์เขาจะขากาพี่น้าเปียงเปียงเลยยืนเลยดีฉันนอนรับทราบเป็นเรื่องวันทารอจะคู่ไปอายุสายมาลุที่ว่ากันยืนเลยหรือยังมาค่ะก็ตัวพี่เปียงเองแป๊บสักพอเป็นเรื่องวันทารีไอ้ท่าจังอังเจ้าว่างาตีเรนอสุดอพยองกุพยองอ่ะ แม่มาม่าหนูอยากสวยลูกมั้งล่ะแม่ก็กูเอาเจ้าอีไม่กงกูจะไปว่าต่อจอมพี่น้าจอมพี่ดีจังพันจ้าก็แม่มาจ้าไม่ใช่สิอาม่าเจ้าเนี่ยแม่ทวดทำไปไม่ชักคู่มือรอแต่ไม่อาม่าเจ้าเนี่ยพาลูกลูกพี่นี่ตัวแม่ก็เชื่อกันไปลูกน้องกูอีตัวใจมึงแค่ดีดีแม่มาหนูอยากที่จะเข้าอาเกษาไปมั้งอาปาร์เรอเตียนไหนพี่บีเมย์เลยเบตียนไหนเนี่ยจีสิเลยลูกน้องเลยพี่ไม่ใช่มีนี่ตัวเจ้า บาสเกตบอลหุบเปลี่ยนผีกันดีเอแมนโอลอนอีกเกตุเปลี่ยนผีอาเจนเจ้ามาบาสเกตบอลพัฒนาไปเสียดีลอนเนอไอ้อาผีดีแต่กูรู้กันรอแม่ก็น่ามาลาเจม้ากูมีจ้าปารอแม่ก็กูไม่ติดมันตาชีกุนชามีนี่ตัวนี้แม่ก็ดีบาสเกตบอลเต็มเว็บเชลล์เลยดีลอนเอาดีตัวไปเดินทางนี้ต้องแม่ก็กูเจ้าก็กูไม่เชื่อกูเล่นจีนเลยดีฉันรู้จังตาตั้งแต่เมื่อไหร่ว่าไม่เปล่าอังเจ้าเนี่ยไม่เท่เลย ตัวรู้เนี่ยไม่เนี่ยแต่เมียกูเสียงอยู่ตัวเลยดีสิเนียร์ทว่าต่อมาแม่ก็กำลังสักการะสามยารอดีพอรู้ตั้งแต่เมื่อไหร่วันนั้นเลยอันนี้ไม่ยุ่ยนี่จ้าเล่าโชคดีสิเอ๋ก็จำไล่ด่าหัวต่ออาจีเพียงจีก็มาตีเนี่ยเต็งเต็งนี่น้องไม่เอาหนังเงี้ยเสียงวันซาลุล่ะอ้าหัวตาเว่ไม่เอาล้อสักขนาดนี้ไม่ตัวเลยหนังเงี้ยเสียงวันซาบ่าวแต่สุภาษิตวันซาเลย เจ้าตัวอย่างลงอาล้นหนังหัวจีลาจารอล้นหนังเลยมาปีมาตาเปียงไหลยีที่ได้ที่อาเมียตามุสราวชาชีเชียงลีบะมาการอล้นหนังอินสกามยากูอดีตเจ้าหน้าเลยบุมาจูซามิจีล้นหนังอิมยาวนิกาอพยิ่งชายคดีติชาปูตาลุชกทวีดีมาชิมงานเปียงไหลยีจงกุยตัวดีนักการต่างลีมยานัยตุกบาตะคุลงกูเมียวนันทาดลุบีทุบปูซาอาชาดวลัยปูเต ที่ได้ลิทุสันลุจิอาระกาอยากตัดกู้หูมากระปองดีมาทำมีดีลอนาอุสระมากระจดจ่อชาตรบุมจูซามีดีลับปาร์เรปอสาลีเดบุไอ้อาบาสส์ลอบาสกับฮอบจังบุยเปียบวยหุ่นยาโกอาเปียมีจานักูไหลเจ้าตามยาเนียคอยปีทาดีลอนาดีลออาโมโกเดนชิอาบัดเวนานีดีกษัตริย์วัยมสากิดุยซีเอ็นีนุยมังกา ล้นเอาหนีลากาเมียไม่มีชาวอาเป้งารวดรองรวดตั้งยี่จิ้งอาเป้ไหมผู้สูงก็จะพาเต็นชิมมากาสิตัวเลยดีสิว่าเปลี่ยนด้วยมาได้ยังสกับเจ้าหนีชาโตตั้งยี่จิ้งต้องอยากกูล้นเอาทายามาทำไปขั้นแรงงานหนีจีนีมีดีมากาเอซเบเนียนับผู้น่าดูเอเมียคุยจานี่ได้ดีตัวต่อจีนีมูโรทุ่งเชื้อเป็นเมียกูตัวสีกาอันเอาตัวปูทาเลยดีเอเมียเจ้ามามีเนื้อเลือดสีกูวัดได้ดีมากากาจีนีโร อาการเล็บจะเอ็นจีเน่บ้ามีตัวกูด่าหัวทารีโม่ชีรัชจะทำยังไงแล้วมังจะทำยังไงปุ๋ยปอลุนี่ดีล้นเอาดีไปดูอาการมามิงลี่เที่ยวกูไปอีตัวเนี่ยควยเช่นสิบพี่มาจีบุกเก็บไปจีตัวจังตัวเปลี่ยนจุ้ยมีนี่ตัวอาการชูมาเลลี่จิงหูทัศน์จุ้ยบีบีเปียวมีเปียอีทุกใครด้วยเสียตัวเชียนี่อาตัวแล้วยูทูบยาลาลีโร่มากระกันแรงอาจีลี่ดีล้นเอาเปียวนี่ดีกูมีโน่มากระดี ตัวอาเปียงเปียงนี่ดีมากะเมื่อสิ่งนั้นมีเปียวีอาเปียงเปียงเปียงเลยต้องเปียงลาลีดีโท
ထိုကဲ့သို့အန်ဒီအများသည့်အပြုံမျိုးကိုရှောင်ဖယ်သင့်မှန်းလုံးအောင်သဘောပေါက်ပါသည်သို့သောသူ့ရဲ့အာယု၅ပါးကမကနေသာဆိုရင်ထုံကျင်သွားခဲ့ပြီသိမကြခင်မှာပဲမကရှိရာသို့တမိုင်းကရှင်းရွှဲဟူသည့်အမျိုးသမီးရောက်လာသည်နှင့်မကသည်သူ့အားထပ်မကြည့်လာတော့ပါကြည်ကစားပွဲဆလိုက်ပြီအိုင်ယာဘက်ကပရိသတ်ကတော့ပုံများလိသည်မိသားချက်စိတ်ကြောင့်လောကလူများကတော့ကစားသမားများရုပ်ချောခြင်းမချောခြင်းထက်ကိုမိသားနိုင်ဖို့အရေးအော်ဟစ်အားပေးနေကြသည်လုံနောက်သည်ကိုမိသားကိုနိုင်စေခြင်းမတော်လဲကစားပွဲတစ်လျှောက်သူကြည့်နေမိသည့်လူကတစ်ဖက်သင်းကလူကိုပင်မကတော့အသင်ကိုရှုံးစေခြင်းဒီကမိသားချက်စိတ်ကြောင့်လားဒိုရီမဟုတ်မကတို့သာနိုင်ရင်ဂရီကဝေပြုထားသည့်ကိစ္စတစ်ခုကြောင့်လားဆိုတာကိုတော့သူတိတိပပဝန်မခံခြင်းပထမပွဲစဉ်ပြီးသည့်အထိအနိုင်ရှုံးသတ်မှတ်၍မရသေးပြီ။ကစားသမားတွေမိနစ်ပိုင်းနားခွင့်ရတော့ကိုယ်ဆူစီတို့ကိုပြန်လာကြကအမောဖြေကြသည်။ထိုစဉ်မှာပဲမကသည်လွန်အောင်ဘတ်သူကြီးကသူ့အားလက်ရက်ခေါ်လိုက်သည်။လွန်အောင်လည်းမကရှိရာမဆိုင်မတော်သွားလိုက်သည်။လွန်ငါ့ကိုရေသံမှုတစ်ခုလောက်တောင်းဝယ်ပေး။ဟမ်ရေသံနေဒီမှာရှိရလေ။လွန်အောင်သည်ကတ်လိုက်ချထားသည့်ရေသံမှုအစ်တတွေကိုပြကားဆိုတော့မကကခါခါတီတီညင်းနေသည်ငါဆိုလာမတော့တဘူးအယ်ပိုင်းမဲ့တော့တတာရေတံဘူးကိုပင်တစိုက်ခွဲနေတော့မကဘာခွာလို့လဲမသိဘူးကွာတော့ဝပြီးကွာငါရေစားလို့တေးတော့မယ်ခဏနေပွဲစားတော့မှာအေးအေးခဏစားလောနောင်တီအပြင်သူပြေးရပြန်သည်အားကစားရုံနာတွင်ရှောင်းနေတော့မုတ်ဆိုင်များတွင်ထိုရေတံဘူးတစိုက်ကမရှိချေထို့ကြောင့်လောနောင်တီကန်တင်ကိုပြေးရသည်ကန်တင်ဒီမှာလေတော်တော်များများကဆိုးလာပြီ။ကန်ဒီဆောင်နဲ့တောင်ဆောင်ကန်တင်တွေသူ့လိုချင်သည့်တစ်စိတ်ကိုတွေးသည်။ပြန်အငွေပြမဆောင်နိုင်ပေမကရှိရသောအတော်နှင်လာရသည်။ခမ်းမာရပြန်ရောက်တော့မြင်လိုက်ရသည့်မြင်ခွင့်သည်အပြေးပြိုင်နေသည့်လူကိုချေထိုးလိုက်သည်နှင့်။မကသည်မမနှွေနေမျက်နှာချင်းဆိုင်ရှက်လျက်စကားပြောနေကတောက်လက်စာရှိဘူးကိုလက်ကကင်ထားလိုက်သည်။အော်မမနှွေလည်းအယ်ပိုင်းမဲ့တောက်ပုံရသည်။လောနာခနာရက်ဆောင်နေပြီးမကနာတွင်လူရှင်းသွားမှရေဘူးကိုထောက်ပေးလိုက်သည်မကကရေဘူးကိုယူရင်မမနွေငါ့ကိုရေပါလာတိုက်တာကွအချိန်ကြီးကောင်းနေပြီအော်ဒါဆိုဒီရေဘူးငါ့ကိုပဲတိုက်လိုက်တော့ဟမ်ဘာလဲမင်းပြည့်ရေမတောက်လို့ဆေးဆိုးသွားလားဘာကိစ္စဆေးဆိုးရမှာလဲမကကရေသွန်းတွေးကထင်သာပဲမင်းကစိတ်မဆိုးတတ်ဘူးဆိုတာယော့ပွဲပြန်စားတော့မှဟောမတော်နေတော့ဒီမှာပဲစားလောနောင်သည်အသက်ဆက်ဆက်ရေဘူးကိုကရင်ခတ်တူတူရေရွမိသည်စိတ်မဆိုးတတ်တာမဟုတ်ဘူးစိတ်မဆိုးတာမကကြောင့်အော်ပြောရင်တော့မှမကကနားလိုက်မှာမဟုတ်တာရေဘူးကိုဖောက်တော့လိုက်တော့ခါတတ်သည့်အရသာကလဲချောင်းထိတိုင်ပြင်းရှာရှာရေရခါနေရတော့မဟုတ်ချေခန်းစားချက်တွေကခါနေတာဖြစ်ရမည်တာဖူသည်များရေတွေထဲမှာဒီရေအရသာကအဆိုးဝါးဆုံးမှာပဲ